ကဲအဲ့ဆိုကျွန်တော်တို့ design consideration ကိုကျွန်တော်စကြည့်ကြမယ်အတန်ကြားလားခင်ဗျအဆင်ပြေကြလား Hello ဟုတ်ကြားတယ် Okay okay US helicopter has a max takeoff weight of approximate 100 kilogram is powered by 2G that provides approximately ကျွန်တော်ဒါတစ်ခါတည်းဖြည့်ကျင်လာပါဒီကောင်ကကြောင့်နဲ့နားလေလားနားမလဲဘူးလားရေးတာပေါ့နော်ဟိုလို quiz အမှတ်တော့မယူပါဘူးဟုတ်ကဲ့ကြော်လို့လည်းရတယ်စက်ကြည့်မလားကျွန်တော်ရှိတာတော့ဘယ်တော့မှမရှိသေးဘူးကြော်လိုက်မယ်နော်အဆင်ပြေလားခင်ဗျဟုတ်ကဲ့ဟုတ်ပြေးပါတယ်ပြီးမှပြန်ကျွန်တော်ခုဘကိုပြန်ကြည့်မှဖြည့်လိုက်တာပေါ့ပထမဒီဟာကတော့အကျန်းတစ်ခေါက်ကြည့်လိုက်မယ်နော်စကားပြောနေလားဗီဒီယိုအတန်းလည်းမကြားရညာဟုတ်လားဟုတ်တယ်ခဏလေးနော်ကျွန်တော်ကြည့်လိုက်အောင် Studio life for the Quadrotor. So when you Hello ဟုတ်ကဲ့ကြားလားခင်ဗျဟုတ်ကြားရအခုရောဗီဒီယိုအတန်လေဗီဒီယိုကတစ်နေရကိုကစာအဲ့မှာရက်နေ pause လုပ်ထားခြင်းနေဟုတ်ပါအခုရောမကြားရအောင်မကြားရအောင်အခုရောကြားအောင်နော်ကြားအောင်ဟုတ်ကဲ့ကြားရဟုတ်ကဲ့say that most lithium polymer batteries အခုရော Hello တိုးလေးပဲကြားရတယ်ဟုတ်လားဦးမကြားတော့ဘလို့ဖြစ်တာပါလဲ No Studio Max per kilo. This is several orders of magnitude more. Yeah. If you look at the power consumed and the power delivered by different types of batteries, you'll find the blue dots show the power consumption, which is around 200 watts a kilo. And thankfully, the batteries produce more than 200 watts per kilo. So this gives you some idea of how to pick batteries,
so that you can actually support the power consumption for the motors and provide an extended life for the quadrotor. So when you think about system design, you have to think about battery selection. And when you think about battery selection, you have to think about the power consumption. In addition to power consumption, you also have to think about the total energy carried by the battery. In this plot, we show the specific power plotted against the specific energy for a variety of batteries. On the y-axis, you see watts per kilo. On the x-axis, you see watt-hours per kilo. You'll see that most lithium polymer batteries produce around 200 watt-hours per kilo. There's really nothing on the right side of this band. To contrast that with how humans perform, if you look at a piece of adipose tissue or fat, that carries about 10,000 watt-hours per kilo. This is several orders of magnitude more energy than is carried by batteries. If you look at the power consumption, robots consume about 200 watts per kilo to hover. If you look at humans, we consume a lot less than that to walk around or even to run. In fact, if you look at the fastest man on earth, Usain Bolt, he's estimated to consume about 20 watts per kilo. So our robots are 10 times more inefficient than possibly the most inefficient man on earth as he runs the 100 meters race in 10 seconds. Even if you look at bicyclists like Lance Armstrong, he consumes about 6 watts per kilo. So the moral of the story is, our robots are inefficient. Actually, hovering is an inefficient mechanism. So we need lots of power to power our robots. And if you look at lithium polymer batteries, which represent the best choice of batteries today, they don't carry a lot of energy. So what do we do when we need a lot of power and we don't have batteries that carry a lot of energy? Well, we can try to reduce our weight and go on a diet. And that's what we try to do in the lab. We try to build smaller and lighter quadrotors. If you look at the mass distribution in a quadrotor and look at different components, how they contribute to the total mass, you'll see a lot of variability. You'll see that the batteries contribute about 33% of the total mass, and the motors plus propellers contribute about 25% of the total mass. Of course, if you add sensors like laser scanners and cameras, that increases the total mass also. If you take a laser scanner with a range of about 30 meters, it consumes about 10 watts for operation, but because it weighs 270 grams, it consumes another 50 to 60 watts for mobility. Here's a camera system that weighs about 80 grams. It costs us 1.5 watts to operate this camera, plus an additional 15 watts for mobility. So when thinking about the payload, we want to also think about the power consumed in addition to the thrust to weight ratio. Hello. Oh, yeah.ပြောနေမှာကြောက်တော့အတန်ဘာပြောမောက်ပဲမြင်ရတယ် Hello. အော်ရ Okay. တန်ကြောက် ကျွန်တော်ဒီမှာမေးရတာကလေစင်ဆာတွေသုံးတဲ့ power ကတဲ့ဒီ quadrotor ပြန်တဲ့ power နဲ့ရှင်ကြည့်ရင်တဲ့ပိုများတာလို့မေးတာပို
ပိုများ comparable is generally comparable အဲ comparable ဆိုတာရှင်လို့ရရပေါ့နော်ညီဒီစံတိုင်းသုံးတဲ့ power နဲ့ပြန်ဖို့ power နဲ့ပြန်ဖို့ဆိုတာ hover ပေါ့ရက်တက်နေဖို့ power နဲ့ညီတာပေါ့နော်ကျွန်တော်နားလည်တာနောက်ဒါမှမဟုတ်စင်ဆာတွေကပိုများများသုံးနေတာတဲ့အဲ့ဆိုရင်ကျွန်တော် force ဟုတ်ကဲ့ကျွန်တော်လည်း force Okay, fourth way ဟုတ် cha cha ချာမှန်သွားပြီ yes ကြည့်ကြည့်ရအောင်ကျွန်တော်ပြီးသွားရအေးပါကွာအဲ့ဆိုရင်ဒီမှာပြန်ကြည့်ရမယ်ဆိုရင်ကျွန်တော်တို့ power consumption ကို battery ရဲ့အလေးချိန်ရဲ့သူ့ရဲ့လုံနိုင်စွမ်းအားရဲ့ပြောသွားရပေါ့နော်ကျွန်တော်တို့က low weight high watt လို့ရှင်တဲ့သဘောမှာရှိတယ်နောက်သူဥပမာပေးတာဟူစိန်ဘော့တို့နောက် Neil Armstrong တော့ဘယ် Armstrong လဲတော့ကျွန်တော်လည်းမသိโอเคကျွန်တော်တော့ဒီလောက်တော့မြင်ပြီရယ်ကျွန်တော်လည်းပြန်ကြည့်အောင်ပါโอเคတခြားဟာတွေကလည်းလေ့လာလို့ရပါတယ်ကိုဝေယံတို့ကိုဖြူဖြူကျော်တို့ပြောစရာရှိသေးလားဟုတ်โอเคရှိပါဦးဒီရနဲ့ပတ်သက်ဆရာဆောင်မင်းလည်းထပ်ဖြစ်ပြောပေးပါအောင်ဟုတ်ရှင်မရှိတော့ကျွန်တော်တို့အရင်ဝိုင်း accept ပေါ့လေပထမပိုင်း accept ကိုဆက်ပြောတာဥမာသူအဓိကကတော့ဒီဟွာပါပဲဒီ design ကိုဆက်ပြီးစဉ်းစားတာပဲဒီဘိုင်းမှာတော့ဒီ power ဘိုင်းပေါ့ကျွန်တော်တို့လိုအပ်တဲ့ power ပေါ်မူတည်ပြီးတော့ဒီ motor ကိုရွေးချယ်ဖို့သူပြောသွားတယ်အဓိက weight ပေါ့လေ weight ပေါ်မူတည်ပြီးတော့ရွေးချယ်ခြင်းနဲ့ power ပေါ့လေဟုတ်ကဲ့โอเคအဲ့ဆိုကျွန်တော်တို့နောက်တစ်ပုတ်ဆက်ကြည့်လိုက်မယ်နော်ကျွန်တော် speaker Hello အတန်ကြားလားခင်ဗျ Hello ဟုတ်ကဲ့ကျွန်တော်ဒီခေါင်းစဉ်ရဲ့အဓိပ္ပာယ်ရှာကြည့်လိုက်တော့ agility ကတွက်လက်ခြင်း maneuverability ကပိတ်ကင်နိုင်ခြင်းဆောင်ရွက်နိုင်ခြင်းပေါ့လှုပ်ရှားမှုလုပ်နိုင်ခြင်းပေါ့ဟုတ်ကဲ့ကျွန်တော်ဆက်ကြည့်လိုက်မယ်နော်ဆွမ်းနာ mic ပိတ်ပြီးတော့ကျွန်တော်ရှာနေတာပြောနေတာအခု Next, we'd like to start thinking about how to create agile robots. Robots that can start from a position of rest, accelerate pretty quickly to a maximum speed, stop when it sees obstacles, and then accelerate again to maximum speed. You see this in the video clip that you're seeing. This is a manually piloted robot. And you can see this is an expert pilot that's able to drive the vehicle really quickly through fairly complex environments. And we'd like to create autonomous robots that can do exactly this. Let's see what it means to stop from a configuration where the robot is going at maximum forward speed. First, the robot is pitching forward when it's going at maximum speed. When you decide to bring it to a position of rest, you must pitch it backward, reversing the direction of thrust so that you get deceleration. And this means that the robot must be pitching back at an aggressive angle. This will cause the robot to slow down. But as a result, the thrust vector, which now points in a direction other than the vertical direction, will also cause the robot to lose height because the component of thrust in the vertical direction is now less than the weight.
Yo, as the balloon I never. Time meter per second it was no. Oh, the acceleration got 5 meter per second. I'm blue amount. ဟုတ်ကဲ့ကျွန်တော်ဆွမ်းနာအကျဉ်းချုပ်ပြီးပြောကြရတယ်မိုက်ခဏခဏပြောင်းနေရဟုတ်ဒီဒီပိုင်းမှာကြောagility ပြင်မြန်တွက်လိုက်ခြင်းအကြောင်းပေါ့နော်ဖြတ်လိုက်ခြင်းထားပါတော့အဲ့ရဒီမှာကြောသူကကျွန်တော်နားလည်လိုက်တာဒီ acceleration နဲ့တွားတယ်ကျွန်တော်ရက်ချင်တဲ့နေရာရအချိန် deceleration maximum deceleration နဲ့ရက်လိုက်တဲ့အခါမှာ stress က weight ထက်နည်းပြီးတော့သူကအောက်ကိုပြုတ်ကျသွားတယ်ကျွန်တော်နားလည်လိုက်တယ်ပေါ့ဟုတ်ကျန်တဲ့အကိုတွေရောဘယ်လိုနားလည်လဲကျွန်တော်ဖြည့်ပြောပေးပါခင်ဗျကျွန်တော်လည်းအဲ့လိုပဲနားလည်ရဗျာ तू ကဟိုရက်ရှင်လို့ရှင်ဟုတ်တယ် acceleration ပြည့်ရပေါ့နော် negative acceleration ပြလိုက်တာပေါ့ဟုတ်ဒါရှင်ပြောင်းနေတာ Okay. Quadrotor. Oh. Oh yeah. Yes. Oh yes, Peter. Okay. ပြောပါ ဟုတ်ဒီမိကုန်းနဲ့ကျွန်တော်ဘယ်လိုအဖြေကshorter distance in which it can stop for ဆို5 meter ပဲရွေးလိုက်ရင်ရွေးမလားလို့ကျွန်တော်စဉ်းစားနေ10 millisecond သွားတော့ deceleration ကခဏနော်ဒါပဲခဏကျွန်တော်ဖျားရှိခေါ်အောင်ဘိုင် Okay. Given a quadrotor travel in the positive x direction တော့အမြင့်ကိုပြောချင်တာကျွန်တော်ဟိုရှေ့က control မှာ10 meter per second or meter per second ဆို speed ပေါ့ maximum deceleration ဆို v က10 meter per second t က deceleration ဆို -5 meter per second square shortest distance ဆို x ကိုလိုချင်တာအဲ့တော့ကျွန်တော်ဟို physics ဆက်သွယ်ချက်တွေရှိရောတွက်ကြည့်ကြပါအောင်ဟုတ်ကဲ့တူတူတွက်ကြည့်ကြမယ်နော်ဟုတ်ကြောင်တွက်နေရဟုတ်တိုင်းမနေကျွန်တော် physics မှာသင်ရတယ် a square b square equal to wait ဒါမှမဟုတ်ရင် derivative နဲ့တွက်မယ်ဆိုရင် dv by dx d square h b square equal to v naught square plus 2a အပြင်တွက်လို့ရမယ်ချင်းလား d square equal to v naught b square equal to v naught square plus 2as လေ 2as ဆိုတော့ကျွန်တော်က v square နေရာမှာ0ထည့်ရမှာလေသူကဟိုနော်ရက်ချင်တာနော်ကျွန်တော်တို့ကwith speed တဲ့ဒီလောက်အချိန်နှုန်းလေ10 meters initial က10 meter per second အဲ့ဒါ initial v naught ပေါ့နော် v ရကြနောက်ကျွန်တော် final velocity ရကြ0ပေါ့ကျွန်တော်ရက်ချင်တာဆိုဟုတ်တယ်0 equal to မှန်တယ်ခင်ဗျ v naught square ဆိုတော့100ပေါ့နော်-5 100 square ဆိုတော့100ပေါ့100 minus ပေါ့နော်2အမြောက် acceleration ကသူက5ဆိုတော့10အမှန်မှ distance ရလိမ့်မယ်ဗျအဲ့ဆိုဘယ်လောက်ရကျွန်တော်ကဟိုပါပေါ့100ဆို5မီတာရမှာ100လေ5နှစ်လီ10 100ဟိုဟာလေ20နဲ့စားမှာ5မီတာရမှာ20နဲ့စားရယ်ဟုတ်တယ်20နဲ့ b square equal to v naught square plus 2as ခဏလေးနော်ဟုတ်တယ် 2a velocity က100နော်ဟုတ်တယ်ဟိုက1နဲ့စားမှာရအဲ့ဆိုvelocity 100ဆိုတော့ဟိုစားမှာ30နဲ့စားမှာဆိုတော့30မီတာရမှာ30ပဲရမှာပေါ့ကျွန်တော်စမ်းကြည့်လိုက်ကြည့်လိုက်ဟုတ်30မီတာပေါ့wow မှန်သွားပါပြီကျွန်တော်တို့ဟိုဟာနဲ့တွက်ရင်လည်းတွက်လို့ရပါပါပြီOkay အဲ့ဆိုရင်ဒီ equation နဲ့တွက်လိုက်တယ်ပေါ့နော်ကျွန်တော် b square equal to v naught square plus 2as နဲ့
Okay အဲ့ဒါဆိုကျွန်တော်ဆက်ကြည့်ရအောင်ကျွန်တော်အတန်းပြန်ချိန်လိုက်ပါဦး We really want to be thinking about minimizing the stopping distance. The other thing worth exploring is the robot's ability to turn quickly. Now I want you to think of this robot flying forward at maximum speed and then turning as quickly as possible. So what we'd like to do here is to minimize this turning radius, which you see denoted as rho. In both these examples, stopping from maximum speed and turning at maximum speed, it is actually sufficient to consider a fairly simple model of a quadrotor. So what you see here is a diagram of a vehicle in the vertical plane. The propellers apply a thrust, and the sum of these two thrusts, actually 4 thrusts for a quadrotor, is the vector u1. That vector u1 now has 2 components, one in the horizontal direction and one in the vertical direction. The difference of the thrusts contributes to the moments, and that's u2. If I write down the equations of motion in the plane, essentially I get 3 equations of motion that describe how the components of the thrust u1 and how the turning moment u2 accelerate the robot in the YZ plane and also turn the robot in the direction of the pitch angle phi. So again, you have 2 accelerations, linear, denoted by A with components in the Y and the Z direction, and angular denoted by alpha, which obviously has only 1 component, and this is the rotation in the plane. So the 2 key ideas are that you want to accelerate quickly and you want to roll and pitch quickly. So to accelerate quickly, you want to maximize acceleration. I denote that by A sub max. And in order to roll and pitch quickly, you want to maximize alpha sub max. The first quantity is the linear acceleration. The second quantity is the angular acceleration. To maximize the first quantity, you want to maximize the ratio of u1 to w. In other words, take the maximum thrust, divide that by the weight, and maximize that ratio. If you think about the second quantity, that you can maximize by taking u2, which is the turning moment, maximize that divided by the moment of inertia along the x-axis. We've developed a very simple simulation that illustrates this. You'll see the robot starting from a maximum forward speed and effectively slamming on the brakes. But again, the brakes are slammed on by creating a reverse pitch, which generates a reverse thrust, and that slows the vehicle down. One of the things you can do is then calculate the stopping distance for different acceleration rates. So here we show 2 curves, one at 5 meters per second squared, which is roughly half the acceleration due to gravity. The second is 10 meters per second squared, again, roughly equal to the acceleration due to gravity. And in both cases, we've essentially used a dynamic simulation to create a graph of the stopping distance with respect to the maximum velocity the robot starts off with. So as the robot travels with a larger velocity, the stopping distance increases. And clearly, the higher the ability of the robot to accelerate or decelerate, the smaller the stopping distance. So these are 2 curves we have generated that gives you a flavor of what it means to maximize the agility. You want to be able to stop quickly if the vehicle sees an unexpected obstacle, and this is quite critical to maneuverability. To explore this, we've designed a very simple MATLAB exercise where you've given a simulator, and you're going to use this simulator to explore this design space of operating speeds, the maximum acceleration, and
the inertia and the mass of the vehicle. The larger the mass or larger the inertia, clearly the larger the stopping distance. Likewise, your ability to accelerate fast is also going to decrease the stopping distance. The larger the velocity you're going with, greater the stopping distance. And ultimately, you want to decrease the stopping distance for the same operating speed. Exercise တွေပေးထားရပါတော့နော်ဒီကောင်လေးကိုကျွန်တော် download သွားဆွဲလိုက်တယ်ဒီဘက်မှာ download သွားဆွဲပြီးတော့ဒီပေးထားတဲ့အတိုင်းစမ်းရမှာပေါ့မဆိုင်ခင်ကျွန်တော်တို့ဒီ Maneuverability Chrome do not show up viewer currently မဆိုင်ခင်ကျွန်တော်တို့ဒီဘာပြောရလဲပေါ့ okay Hello ဟုတ်ကဲ့ဟုတ်ကျွန်တော်တော့ပြန်ကြည့်ရမယ်လို့ဒီပုံစံအရကျွန်တော်သိမကောင်းနဲ့မဝင်လိုက်ဟုတ်သူ့ဟာရတယ်နည်းနည်းတော့ညှိနေတယ်လို့ပဲနော်ကျွန်တော်နည်းနည်းအခြေခံမရှိလို့ချင်တယ်ဒီဟာနဲ့ပတ်သက်ပြီးတော့လေသူပြောရဆိုရဟုတ်ကဲ့ခုဆိုမင်းဆရာတော်မင်းလောက်ပါအောင်ကျွန်တော်တို့ဝါဆိုတာကျွန်တော်ဝါပဲထုံးတဲ့တိုင်းမှာကျွန်တော်ဗီဒီယိုဖိုင်လုပ်ပြီးပြန်ပို့လိုက်ရမလားဟုတ်ကဲ့အဲ့ဟာလဲကျွန်တော်တိတ်ချာကြည့်ပါတယ်ခင်ဗျအဲ့လိုလဲကောင်းပါတယ်ဒါကလေချက်ချင်းအဲ့တော့အဆင်ပြေလားကျွန်တော်သိကျင်တာလေကြီးဖြစ်လားကြီးဖြစ်တယ်ကျွန်တော်ပို့ပေးရနဲ့ကြည့်ဟုတ်ကဲ့ဟုတ်လားကြီးဖြစ်တယ်ဆရာအဲ့ဒါပို့အဆင်ပြေတယ်ရောအဲ့ဒါပို့နားလေခုကတော့အရန်နားမလဲဘူးကျွန်တော်ကဒီပါဇက်ကပြောတာဆိုတာလေအဆင်မပြေဘူးသိရမလားဒီမှာဆိုရင်ကျွန်တော် equation တစ်ခုပါလာပြီဆိုတော့ကျွန်တော် drone ခုပါဗျာကျွန်တော်ကသူကဒီ forward ဒီသူအဲ့ဒါရွေးနေတယ်အရှိ့ပေါ့နော်သူ့မှာဒီ constant velocity ရှိတာပေါ့ရွေးနေတဲ့အချိန်မှာကျွန်တော်တို့ကရက်လိုက်ချင်တယ်ရက်လိုက်ရော့ in ဆိုပြီးတော့ချက်ချင်းရက်လို့မှမရတာသူ့ရဲ့ဒီနည်းနည်းလေးကျွန်တော်အချိန်ယူရတယ်လေ time distance ပေါ့ဒီဘက်ကကျွန်တော်ဒီဆိုကြပါစို့ဒါ Newton first law နဲ့တွားပြီးတော့သက်ဆိုင်တယ်ဟော law of inertia လေဆိုလိုချင်တာကအရာဝတ္ထုတစ်ခုကရက်တနာဖြစ်ပါစေကျွန်တော်တို့ကဒီရွေချတာဖြစ်ပါစေကောင်းတဲ့မှုကိုလိုချင်လို့ရှိရင်ကျွန်တော်သူ့ရဲ့ inertia ကိုထည့်တွက်ရတာဟုတ်ဘောတရားအဲ့လိုမျိုးပေါ့နော်ဒီမှာလဲ round တစ်ခုကကျွန်တော်ကဒီတွားနေတဲ့အချိန်မှာကျွန်တော်ကဖက်ခနဲကျွန်တော်ကရက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကဆိုလိုချင်တာခုနကကျွန်တော် speed တွက်တယ်လို့ပဲဘလောက်အချိန်ပေါ့နော်အချိန်ရပြီးရင် distance ရပေါ့ distance ဘလောက်လိုလဲပေါ့ရော့ in ကိုတက်မရဘူးလေသိရမလားအဲ့ကြောင့်ဒီသူ့ရဲ့ဟွာမှာမူဒီပဲကျွန်တော်နည်းလေးတွက်ဒီမှာလည်းအဲ့လိုပဲကျွန်တော်ရက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့မှာဒီတွက်ရကျွန်တော်တို့ဒီ control လုပ်ဖို့အတွက် signal နှစ်ခုရှိမှာပေါ့ U1 နဲ့ U2 နဲ့လေအဲ့ U1 နဲ့ U2 နဲ့ကိုသူကဘယ်လိုတွက်သွားလဲဆိုတော့သူကဒီမှာပြတာအကယ်၍ကျွန်တော်တို့ခုနက simulation ကိုကျွန်တော်တို့ကြည့်လိုက်နည်းနည်းလေးရှင်းသွားလိမ့်မယ်ဒီမှာတချို့ equation တွေဘာလို့နားမလဲလဲဆိုတော့တော်တော်များများဒီမှာကျတော့ကျွန်တော်ဒီ physics သဘောတရားကိုသွားပါလာ physics သဘောတရားလေအဲ့ဒါကြောင့်မို့Hello ရှိရကျွန်တော် simulation လေးတစ်ချက်ကြည့်အောင်ကျွန်တော် video file ကျွန်တော်ဆက်လုပ်လိုက်ကျွန်တော်လည်းတော့ဆောက်များနေ screen share လိုက်ရမလားခင်ဗျအခုဟိုညီအဲ့ဒါမင်းဟောမှာမရှိဘူးလားမင်းရှိမှာမလက်မရှိဘူးလားရှိရကျွန်တော်ဟုတ်တာပဲเนาะဟုတ်ကဲ့ဟုတ်နော်မလက်ခဏလေးပါမလပ်က desktop 2ထဲမှာဆို Okay တုတ်ထောင်ဘူးလေကိုဖုန်းလေးနေခင်ဗျာshare screen မလပ် Okay ဟုတ်ဘူး share ဟုတ်မလပ်တော့ပေါ်လာပြီကျွန်တော် zip file သွားဖြည့်ရအောင်zip file က download တာပြီဒါလားမသိdownload မပြီးသေးဘူးပဲခဏလေးပါမလက်2018ပြရဒါ crop version
Okay. ဟုတ်လား ခွေဆိုင်က တောင်းထားလားဝယ်ထား ဝယ်ထား အေးပေါ့ ခွေဆိုင်က လောက်ပြရတာ9000 အဲ့လောက်တော့မကြလောက်ဘူးထင်တယ်ဟုတ် အခွေ1000ဆိုအဲ့လောက်တော့ရှာရကျွန်တော်တို့ဟို2020ဝယ်တော့ဟို2019လား please move this way တိုးရက်မှာဆရာတောင်းလိုက်ရေးဆရာ အဲ့ပေါ့မို့လေ တိတ်ချလို့လား ဟိုပေါ့တောင်းတဲ့ဟိုနဲ့ဆိုလို့ရှိရင် တော့9ခွေပါ မ တ ကြို ယ် က်တာလေကျို့အဲ့လိုမျိုး ဟုတ်တယ်နောက်ချစ် ဒီမသုံးတဲ့လူရ ရင်းမိမှာလဲဆိုသေး ဟော ဒါတောင်းပြီးမှဟိုဖြစ်သွားလေတာ ဖွင့်မရဘူးကျွန်တော် MATLAB screen share လိုက်ပြီ 对对 ကျွန်တော် download တွေကသွားဖွင့်ရမယ် MATLAB နဲ့ကမရင်းနေတယ်ရောလေအဲ့ထဲမှာ ဟုတ်တယ် ပြ run ဆင်ရိုက်လိုက်ရမှာနော် ညီအဲ့လိုရလားအေး run ဆိုလို့ရလား run ဆင်ရိုက်တယ်လေပေါ်လာခဏကျွန်တော် screen ပြန်သွားကြည့်လိုက်အောင်ပေါ်လာခင်ဗျ ကျွန်တော်တို့မေးဖို့ကလိုလားချက်ကပါလဲမသိဘူး မေးခွန်းကဒီနော် less than 6 meter နော်ကျွန်တော်တွေ့ပြီ less than 6 meter What is the maximum initial velocity for which the stopping distance is less than 6 meter? ရမယ်กว่าဝေး6မီတာထက်နည်းရင်တဲ့ကျွန်တော်တို့ရဲ့လက်ရှိ velocity အမြင့်ဆုံးကဘယ်လောက်လဲလို့မေးတာဟုတ်ကဲ့ကျွန်တော်တို့အဲ့လိုမြင်မိရယ် share screen share okay ဟုတ်မြင်ရလားခင်ဗျ ဟို initial velocity In this exercise, you will study how initial velocity affects stopping distance. Robot ကအလျားလိုက်ကြီးရွေ့နေမယ်လက်ရှိအရှိန်နဲ့လက်ရှိအလျင်နဲ့ is commanded to stop ရပ်ခိုင်းမယ် You can change the initial velocity of the robot. Robot ရဲ့လက်ရှိအလျင်ကို change လို့ပြောင်းလို့ရတယ်တဲ့ Run the simulation ကျွန်တော်တို့ကဒီ velocity ကိုရပ်ဖို့အတွက်ပြောင်းပေးရမှာခင်ဗျဟုတ်ဒီ h ဝင်ရိုးက ဘာလဲ stopping distance hello ကြားတယ် ဟုတ်အဲ့ဒီမှာလေမတက်ထားဘူးဖြစ်နေမှာမသိဘူး stopping distance မို့လား h ဝင်ရိုးရသူပြော အဲ့ဒါကြောင့်အဲ့ဒါဝိုင်းဝင်ရိုးကိုပြောရ ဝိုင်းဝင်ရိုးက desired deceleration လားလေကျွန်တော်နည်းနည်းချက်ရုံ ဟုတ်တယ် desired deceleration y ကပေးထားရပါဆို h ကိုတည်ချင်တန်းကြည့်ရအောင် distance ဘာလဲဟာ stopping distance 1.18 y နဲ့ distance iteration 43တဲ့ time နဲ့ 2.15 ဟောပါလေဆိုတော့ အဲ့နားမလဲတော့ h ကလည်းဒီမှာ h ကလည်း m လို့ရေးထားတယ် y ကလည်း m လို့ရေးထားတယ်ဗျာမီတာတွေရွေးလား ဟုတ်တယ် ဟိုကော5ကမှန်လိမ့်မယ် h ကကျွန်တော်တို့ဒီသွားနေဒီပုံတိုင်းသွားနေရတယ်ကြောက်ဆိုကျွန်တော်ဒီကောဒီကို0အခြေအနေပါလေ0အခြေအနေပါတော့လာမသိဘူးအဲ့ဒါကိုဒီသူသွားတဲ့အရှိန်ကိုကျွန်တော်တို့ကဒီရက်ချင်တာကိုရက်ချင်တော့သူကဒီ initial velocity ကဘယ်လောက်တက်မှုရှိရဆိုတာကိုပြအခုကကျွန်တော်တို့ဒီ5ပေးလိုက်တာကို
China nele page la. Jana jiga page la do tu cha ba ne. Oh, 4 လောက်ရောက်သွားပြီ y y က horizontal က4 မီတာမှာရက်မယ်ပေါ့ ဟောလေသူကဒီ 0 အခြေအနေကနေပြီးတော့run ကြည့်တာ50တော့များသွားပြီ run ကြည့်တာ 90 မီတာ 80 မီတာတော့သွားပြီ error simulation time out တွေပြောပါ ကျွန်တော်ဘာလို့လဲ0ကိုကြည့်ရမလို့လေဆိုတော့ကျွန်တော်ကဒီ0ကကျွန်တော်ဒီ stable point လေကျွန်တော်ဒီအဲ့ point မှာရက်ချင်တာဆိုတော့ကျွန်တော်ဒီအဲ့ဝင်ရိုးတိုင်းသွားနေမှာဝင်ရိုးတိုင်းသွားနေမှာ Okay 30 5ပဲထားပါဦး5ကအကောင်းဆုံးတော့မယ်ခုနက5ထဲနေဖို့ပဲရှိတယ် Okay ဒါ less than 6 meter ဆိုတာရောဆရာ ဟိုလေ less than 6 meter ဆိုတာကျွန်တော်ကဒီမှာလေကျွန်တော်အခုဒရုန်းကကျွန်တော်ကသွားလိုက်တာကိုကျွန်တော်ဘယ်လိုပြောပြမလဲမကြည့်ကျွန်တော်ဒီအမှဒီအောက်ကထောင်းကိုကြည့်လိုက်အဆုံးတော့0 point အနေပဲစသွားတာဒါ0ပေါ့နော်သူအချိန်နဲ့တော့သွားနေပါအချိန်နဲ့တော့သွားနေပါဒါပေမဲ့ကျွန်တော်ရက်ချင်လိုက်တဲ့အခါမှာကျွန်တော်ဒီ initial velocity တော့5ဖြစ်တဲ့ဒီ 1.1 လား 1.1 လောက်ရက်သွားကျွန်တော် 1.2 မီတာဘူးလေဒီလားရက်သွားတာဆိုတော့ကျွန်တော်ကဒီ velocity ကို short လေသူဒီရက်တဲ့ဟို distance နည်းသွားလေဖြစ်နေမယ်နည်းနည်းလေးပြန်သွားကျွန်တော်5 short ကြည့်လိုက် ကျွန်တော်တော့ပေါ့နည်းနည်းလေးပဲ 0.2 လောက်ပဲ velocity short လေး distance နည်းလေးပေါ့သူက distance ကျွန်တော်ဒီသွားတဲ့အချိန်ပေါ့အစဦးအလင်းတာဒီ PC တကူကအိုင်းနဲ့အများကြီးနဲ့ကျွန်တော်ရွေ့နေဆိုရင်သူ့ရက်ဖို့အချိန်တော်တော်ကြာတယ်လေဟုတ်တယ်ဆရာ9 အဲ့ तू ကကျွန်တော်ပို့စာရဲ့လူလာချက်ကကျွန်တော်ပြန်ကြည့်လိုက်ပို့စာရဲ့လူလာချက်က distance less than 6 meter တက်တာမရှိဘူးကျွန်တော်က तू ကအဖြေက9လောက်ကနေစပြီးအကုန်မှန်တယ်သူကလေ9 6ခွိုင်းတော့ပိုင်းတန်6ခွန်တန်ကြီးနောက်ပိုင်းနဲ့ပုံမှန်လေး18ကြာများသွားရင်လည်းတူတယ်သက်ခွန်လည်းများတယ်6 15များတာပေါ့များတာပေါ့အခုကျွန်တော်တို့တွက်ကြည့်လို့ရတယ်ကျွန်တော်တို့ဒီ fight ထားတော့ပဲကျွန်တော်ဘယ်လောက်ရှိ fight က2ကြော်လောက်ပဲ fight က2ကြော်လောက်ရှိရလေ1ကြော် 1.2 fight ကို 1.2 ပါကျွန်တော်စက်ထားကြည့်လိုက်လို့ရှိရင်ကျွန်တော်ဘယ်လောက်စက်ထားကြည့်လို့ရှိရင်ကျွန်တော်ဟိုလောက်တော့ကြာပါပေါ့ 2.4 လား4ရောက်သွားပြီစက်သားရ4ရောက်ဆိုတာဒီကောင်ကနှစ်ဆကြော်တယ်စာကင်းဟုတ်ကဲ့တော့4လောက်တော့ကြာပါတော့လာလို့တာစီ Hello ဘယ်ရောက်သွားလဲကျွန်တော်ကမောင်မနီမကျွမ်းနေရတယ်လို့ထင်နေတာပုံနေနီးပါလားပါတယ်ရှေ့မှာဟုတ်ဒီတိုင်းရညာနေလို့ဖြစ်အခုမှသူက simulate လုပ်တာနေနေတာဒါပေမဲ့ဘလောက်ထိပန်နေမှာလေသူကျွန်တော်ဒီ data ရအောင်လာဟိုဆက်နေဝမ်းတော့ခုနကတော့နေဆိုတော့10ဆိုတော့ဒီကောင်ကအဲ့15အောက်ငယ်တဲ့ဂိမ်းတွေထည့်ရင်ပုံမှန်နေမှာ15အောက်ငယ်တဲ့ဂိမ်းဟုတ်ကဲ့ဟိုဆရာလိုင်းကတစ်သွားလားမသိကျွန်တော်ကမကြားရအောင်ဟယ်လိုဟုတ်တယ်မကြားရအောင်နော်ကြားဟုတ်လားကျွန်တော်ဘလို့တော့လိုက်တာလဲဆရာဒီကောင်ကတွက်တာမဟုတ်ဘူးဒီကောင်က simulation လုပ်နေဟုတ်ဟာခံမှန်းလိုက်တာကြတော့ဆရာဘလို့ခံမှန်းလိုက်တာခံမှန်းလိုက်တာခုနကကျွန်တော်တို့ဒီ file ကိုထည့်ပြီးတော့ကျွန်တော် run ကြည့်တာလေအချင်းကခံမှန်းကြည့်လို့ရတယ်
file ထည့်ပြီး run ကျွန်တော်ခုနသူ့ရဲ့ပေးထားချက်ကျွန်တော်ပေးထားချက်မှာကျွန်တော်ဟိုတတိယချက်ကိုကြည့်ကြည့်လိုက်လေတတိယချက်အမှ you can change နဲ့ဟိုဒီinitial velocity ပေါ့ဒီကောင်းလေဟို change ပြီးတော့ရှင်တော့သူကိုယ်က simulation တော့သိသိကျွန်တော်လုပ်ခိုင်းတာဟုတ် initial velocity of the robot တတိယချက်မှာအမှ run the all distance required for stopping ဆိုလိုချင်တာ तू ကဘာမှမပြောမှထားဘူး तू ကကျွန်တော်တို့ကိုသိစေချင်တာအဲ့ initial velocity ပေါ့နော် change လိုက်တာနဲ့ distance တွေ change လိုက်ဆိုတော့သိစေချင်တာ okay तू ကအကယ်၍ပေါ့နော် तू ကဒီ6မီတာထက်ငယ်တဲ့ဟာဆိုလို့ဆိုလိုချင်တာကအကယ်၍ခုနကျွန်တော်တို့ပြောတယ်ကျွန်တော်တို့ဒီ15 initial velocity 18 19 20ပေါ့နော်အဲ့နာဝန်းကျင်အောက်ထက်ငယ်တဲ့ကိန်းကိုကျွန်တော် submit လုပ်ရင် तू မှန်နေမှာပြဿနာမရှိဘူးလေအဓိက sorry 18တောင်ဟိုပေါ့18ပဲရမလဲကျွန်တော်တို့ဒီဟိုထိပဲရမှာပေါ့15ထိပဲရမှာပေါ့ okay ကတိုးရင် distance တိုးတယ်ဆိုတော့အဲ့ဟာသိရင်ရပြီလားဆရာမှန်တယ်အဲ့တော့ तू က velocity များနေတာကိုဒီ velocity များနေတယ်အရင်ဟိုပေါ့အချိန်နဲ့ရွေ့နေတဲ့ပစ္စည်းကိုအချိန်အရင်များတဲ့ပစ္စည်းကိုကျွန်တော်ရွေးတဲ့အခါမှာသူ့ရဲ့ဒီအချိန်ပိုလိုတယ်လေ distance ပိုလိုတယ်ဟုတ်ကဲ့ရဖို့ 12.5 တွဲလောက်ပဲနော်အဲ့တော့ဆိုတော့ကျွန်တော်အဲ့တွဲဒီစနစ်အောင်ငယ်တဲ့ game ဘယ် game ဆိုသူရတယ်ဟုတ်ကဲ့0ကြပါ initial velocity ကတော့ကျွန်တော်1 2ကတော့ပေးရမှာပေါ့တက်တဲ့ game စနစ်လို့ဒီမှန်လဲ10လောက်လည်းရတယ်အဲ့ဒါတည်းရတယ်ကျွန်တော်တို့ तू ကဟိုပုံလေး तू ဟို equation တွေမျိုးအဖြေတွေ့ရတာမရှိဘူးလေ तू ပြောထားတယ် तू simulation လုပ်ကြည့်ရမှာဟုတ်ကဲ့ဒီ simulation အကြောင်းဒီဟုတ်ကဲ့ကျွန်တော်တို့ velocity နည်းရင်ရတဲ့ချိန်ကနည်းတယ်ပေါ့နော်နည်းပဲဟုတ်ကဲ့နည်းပြီးတော့ distance ကလည်းတူတူလေးမှာကျွန်တော်ဒီနောက်ပြန်ဆွဲတဲ့ဟိုလေးဒီမှာတွေ့လားဒီအဲ့ဟို design ဒီ acceleration ကကျွန်တော် constant ပေးတာလေ15အဲ့ meter per second square လေဟုတ်ကဲ့အဲ့ constant ပေးအဲ့ formula ရှိမှတင်တယ်အဲ့ constant ပေးထားတယ်ကျွန်တော်တို့ဟိုအခုကျွန်တော်တို့ဒီ quiz တစ်ခုရှိရလေအဲ့မှာတော့သွားသလိုပဲဖြစ်နေတယ်မင်းတော့ပြောင်းနေတယ်ဘာကြောင့်ဒီ initial velocity အခြေခံပြီးတော့တွက်လိုက်တာ d square equal to v naught square plus 2ax ဖြစ်ဟုတ်တယ်အဲ့ဒါ project line အဲ့ဟိုဟာပဲတောင်းမလို့မသိအဲ့ကောင်အခြေခံပြီးတွက်ရင်လည်းအကောင်ရတယ်ဒီမှာတော့အဓိကသူ simulation နဲ့ပေါ့နော်ကြည့်လိုက်ပေါ့ simulation ပါနေကျွန်တော်က v naught လိုချင်တော့ v square minus 2ax โอเคအဲ့ဟာနဲ့တွက်ကြည့်နော်ဟုတ်ကဲ့ပါ v equal v naught plus 2 ဟုတ်တယ်ညရအဲ့ဟာနဲ့ချိန်ပြီးတော့တွက်လို့ရနောက်15 8က6ထားလိုက်ဒီတော့က0ဆိုတော့30 65လီဆိုတော့6 root 5တော့6 root 5တော့ကောင်းတော့ကောင်းလားမနဲ့ကြီးသုံးမျိုးဘယ်လိုဖြစ်လို့ calculator ထုတ်ထွန်းနေโอเคအဲ့ဆိုရင်6 into sq rt 5ဒီလိုလားမသိ13.41အဲ့အောက်ပေါ့အဲ့အောက်မှန်တယ်30ကတော့ဟိုပြောပေါ့နော်အဲ့တော့ 30.4 ပေါ့နော်ဟုတ်ကဲ့အဲ့30.4ဟောပေါ့အရင်နေ့တည်းကျွန်တော် calculator ကြီးထုတ်တော့တယ်ဟုတ်ကဲ့30 point ဟိုလောက်ကိုကျွန်တော်ကဒီ30အဲ့နည်းနည်းပေါ့လေသူကတက်သမယူထားတာဆိုအဲ့ကောင်လောက်ကိုထားရင်ကျွန်တော်ဒီ6 meter 7 meter အဲ့နာဝန်းကျင်ကြားလိမ့်ဟုတ်ကဲ့20ကျော်လောက်20လောက်နေတယ်20လောက်ဟုတ်ကဲ့ဆိုကျွန်တော်တို့ဒီဆက်သွားကြအောင်မလားဒီဟာပဲကြည့်အောင်လုပ်မလားနောက်ကျွန်တော်component selection
ကြည့်လိုက်မယ်နော်နှစ်ခုလောက်ကြည့်လိုက်မယ် quiz ကိုဒီတစ်ပတ်တည်းဖြေထားလိုက် okay အတန်ချိန်ရအောင်မယ်ဟုတ်ကဲ့ Next, I want to take a look at the components that constitute a robot and then try to analyze the effects of these components on the agility of the robot. And more precisely, we'll be looking at the stopping distance of the robot. So this chart illustrates some of the design choices you might have if you go online. So I've chosen to visit DJI.com and pull off some frames that you can buy off the shelf. DJI is currently the largest manufacturer of drones, and they have a wide selection of frames, batteries, propellers, and motors. DJI drone ကိုပြမနဲ့အတန်ချင်းလိုက်အောင် ဟုတ်ကဲ့အတန်ကလည်းခဏချိန်နေရကျွန်တော်လည်းပြီးတော့ဒီဟာဆိုရင်ကျွန်တော်ဘာဖြစ်မလဲ ဟိုလုပ်မယ်လေညီ ဟုတ်ကဲ့ အဲ့ဒီကျွန်တော်တို့ဟိုလောက်အောင်ကျွန်တော်အခုဒီ drone တစ်ခုလုံးကြီးကျွန်တော်တို့weight ကဘယ်လောက်ရှိတော့ ပထမရှိတဲ့ဟာကိုထပ်ပေါင်းပေးရမှာလား total weight က28တင်တာရှိအဲ့ဒါအခု200 gram ကွန်ပျူတာနဲ့အလေးစား290 gram ထပ်ပေါင်းရမှာအဲ့လိုပေါင်းမယ်ထင်တယ်ပေါင်းကြည့်လိုက် ဟုတ်ကဲ့ အဲ့လိုပေါင်းအောင်များ လို့ပေါင်းကြည့်လိုက်28တင်တာကို28တင်တာ plus 385ဟုတ်လား385ဟုတ်တယ်385ကြည့်လိုက်ပါဦး total weight က28တင်တာဟောဟိုဟာပြီးရင်ဟိုလေ mass stress ဘလို့ထွက်လာတယ်385ဟိုထပ်ပေါင်းတယ်လေကျွန်တော်200 290 total အဲ့ဒါမပေါင်းလေ200 290မြန်လိုက်တာ total weight 385အဲ့ဟာ total weight 385ကိုဟုတ်ပြန်ခဏပြန်ပြပါဦးကျွန်တော်ဒီနာမှာ drone ရဲ့ DJI original weight ကဘယ်လောက်လဲ28တင်တာ28တင်တာဟုတ်ကဲ့ဟုတ်တယ်385ကျွန်တော်တို့ maximum thrustပေးထားတယ်အဲ့ဒါကိုသွားပြီး9600ကို385နဲ့စားရမှာလား What is the thrust to weight ratio of this 385 2.9224
ဟုတ်လားအဲ့လိုလားစမ်းကြည့်အောင် Let's have like that. အဲ့submit မဟုတ်ဘူးတဲ့ The thrust to weight ratio is the thrust of the platform divided by weight ဟုတ် weight က3.0နဲ့3.0နဲ့သူ့ရဲ့ total sorry 28တင်ကနော်ဟုတ်မှန်တယ်28တင်ကကျွန်တော်အပေါ်ဟာသွားကြည့်ကျွန်တော်တို့ gram ဟုတ်တယ် gram နဲ့နေမယ်ဘာလို့ဆိုတော့ဒီ GN က 2kg လောက်ရှိတယ်ဆိုတော့ gram နေကို weight ကဒီကောင်က mass ကြီးပေးတာမလားဒါ gram နေနေမှာသူ့ရဲ့ total weight ကလည်းဟုတ်တယ်လေ weight ဆိုပေမဲ့သူကလေ gram နဲ့ပေးတာသူမားရမယ်နဲ့တွေ့နဲ့ရှစ်တယ်အဲ့တုံးကိုပေါင်းလိုက်တယ်ကျွန်တော်ဒီ9600ကိုသွားစားလိုက်တာအဖြေကဒီတော့ထွက်လာတယ်ဘယ်ရောက်အောင်မလဲအဲ့ဒါမှားတယ်နော်မှားတယ်တဲ့ကျွန်တော်ပြောတယ် 2.9 ဘယ်လောက်အိရှာ 2.9224သူခဏလေးကျွန်တော်ကလေးတခြားကြည့်အောင်သူကဒီ weight ပေါ့နော်ပေါင်း battery တဲ့ကျွန်တော် battery laser weight တဲ့တမှန်ပါကျွန်တော်ပြန်9600 sorry 9600မဟုတ်28တင်ကပြောတာ28တင်က total weight နော်အဲ့ဒါကျွန်တော်တို့ကခုနကသူပြောရဲ तू က battery တက်ထပ်ပါတော့နော် battery က on board မှာ200ဟာနော်ဟိုလေသာ290ပေါင်းမယ်နော်290 3385ရတော့ဘာလို့မရ3385နော်17ဆို3285ရဘာလို့မမှန်လဲနော်တို့ပြီးမှပြန်တွက်ကြည့်ကြရင်ကောင်းမှာလားနော်confuse တလေအဲ့ compute plus sensor မှာပြောင်းမှာအဲ့လိုလေးပြန်ပြောင်းဟိုကကျွန်တော်ဒီ drone ကတလေးကိုလေးပြီး battery ကဘယ်လောက်တော့အပါညဘက်ထရီကခုနဘယ်လောက်လဲဘက်ထရီက200အပေါ်တော့သူပေးထားရကြည့်200 gram computer and ဟိုကောင်က290နော်290 computer 200 gram နဲ့တွေ့ laser က290 gram တစ် battery ပါပေါင်းရမယ်နဲ့တွေ့ပါတယ်ထပ်ပေါင်းကြည့်အောင်ခေါ်နှစ်တစ်290တော့490 plus 9600အဲ့ဟာကို trust က9600တွားပြီခေါ်နှစ်တစ် plus 490 plus 490ခေါ်နှစ်တစ်490ပြီးတော့28တင်ကအဲ့ဟာကို9600
ANS 1.396မမှန်သေးဘူး Did you forget the battery battery ဘက်ထရီပါလားရောဘက်ထရီထည့်ထားရော Stress ကသူရဲ့ mass stress က face ပဲလားဒါကြီးက mass stress ကဒီ weight တွေအလုံးပေါင်းတာနဲ့တူတယ်ဟုတ်ကူကမော်တာကနေထုတ်လိုက်တဲ့ thrust တွေ screen ဝါနေလား ဟော ဟောကျွန်တော်ဝါနေရဖြစ်အဲ့ဒါကျွန်တော်နောက်မှတွက်ကြည့်လိုက်မယ်ဗျာဒီဟာ တိုင်ပတ်လာဒါကြီး နောက်မှတွေ့ ဘယ်လိုတော့ အော်နေကျွန်တော်ဟိုဟာပြောင်းဖို့မေ့ In addition to that, you need an autopilot. Pixhawk one that's open source and sold by 3D Robotics. You can also buy high-level processors, such as those made by Intel. You clearly need the autopilot for doing low-level control, and you need something like the Intel processor you see here to do high-level computations. You want to pay particular attention to the weight of each of these because eventually your robot will have to carry these as it flies. So the control architecture you might think about involves using this low-level processor to drive the motors and the propellers, and a high-level processor like the Intel, which communicates with the low-level processor and commands the low-level processor to drive the vehicle. In addition, you also want to have something that complements the autonomous system, a radio controller, in case you have to take control of the vehicle. So we show standard components here that you can buy off the shelf. This is an example of an outdoor platform that we've built. And in this video, you will essentially see that we have standard off-the-shelf components, the DJI platform.ဟုတ်တယ်လေ စာတန်းထိုးထားမမြင်ဘူး ratio greater than 2.7 အော်ဒါမဲ့မတူเนาะ 600 gram ပေးလို့ဆိုတော့ဟို200 280 ပေးလို့လို့တော့ equation တော့သူပြောခဲ့မှာကျွန်တော်ပြန်ကြည့်ရအောင်ဟုတ်ဆက်ကြည့်နိုင် Buy from the DJI website with a simulated payload. It's a 600-gram payload, an aluminum block that simulates all the payload we might want to carry in the future. It also has on board a 721-gram battery. So this platform has a thrust-to-weight ratio which is greater than 2.7. And this is important. If you maximize the thrust-to-weight ratio, you essentially maximize the acceleration as we've seen before. In addition to the processors, you also have to carry sensors. Here we show two sets of sensors that we commonly use in our laboratory, a laser scanner, and the laser scanner weighs about 270 grams, a camera system that weighs about 80 grams. And you also want to think about power consumption, and there are two sources of power consumption. First, the device itself consumes power. It's roughly 10 watts for a laser scanner and 1.5 watts for this camera system. But in addition, you're carrying these two payloads. The fact that you're carrying a 270-gram laser scanner means you're burning roughly 50 to 60 watts of power. Likewise, the fact you're carrying an 80-gram camera means you're burning roughly 15 watts of power. So you want to think about how heavy a sensor is. You also want to see its range. And all of those play into how fast the vehicle actually can go. Because longer the range, longer the stopping distance can be.
You can detect obstacles far away, and therefore you have more time to come to a stop if you see an obstacle in front of you. This in turn allows you to go at a higher speed. Of course, longer the range, the heavier your sensor might be, and that in turn increases the weight of the platform. Well, if it increases the weight of the platform, it'll decrease your thrust to weight ratio. So this is an interesting design space to explore. So here are some examples of platforms we've built and tested in our laboratory in the last year. All these platforms are autonomous. They're different sizes, they carry different sensors, they weigh different amounts, and they consume different amounts of power. This is the component below you sensor sensor long range heavy full what Sami I sound of pure chain okay I love me die by Jane a courier sia so me people in the last. Okay. ဟိုမရှိပါဘူး။ तू ကတော့ရိုးရိုးပဲ။ဟုတ်ရိုး။ရိုးရှုပ်တာမပါတဲ့ခါကျတော့ပြန်ကြည့်လဲရှင်းပါတယ်ကွာ equation တွေမပါဘူးလေ။ ဟုတ်ကဲ့ဟုတ်ကဲ့။ဆိုကျွန်တော်နောက်ဆုံးတစ်ပုဒ်ဖြစ်တဲ့ site ရဲ့ effect ကိုကျွန်တော်သွားကြည့်လိုက်မယ်။ Next, I want to explore with you the effects of sizing the platform. What does it mean to have a larger platform? Well, clearly it becomes bigger and it becomes heavier, and therefore the thrust to weight ratio changes. What does it mean to have a smaller platform? Well, the thrust to weight ratio might get better, or does it? So there are a few things you might consider. First, the mass, the inertia of the platform, the maximum amount of thrust it can exert, and the maximum moment it can generate. Let's look at the characteristic length L, which is roughly half the diameter of the vehicle. If you look at the mass of the vehicle, it scales as the cube of the characteristic length. And the moments of inertia go as the fifth power of the characteristic length. Very simply, mass scales as volume, and volume goes as L cubed. Moments of inertia go as mass times length squared, and therefore it scales as L to the fifth. If you look at the total thrust applied by the rotors, this scales as the area spanned by a single rotor. It also scales as the square of the blade tip speed. So if omega is the rotor speed and R is the rotor radius, then the product of omega and R gives you the blade tip speed, and the thrust scales as the velocity squared. In short, the thrust scales as R squared times V squared, where V now is the blade tip speed. Let's now look at the moment that can be generated by a vehicle like this. Well, clearly, if you apply a thrust F on each rotor, the moment that you can apply scales as force times length. So if F is the thrust and L is the characteristic length, then the moment scales as F times L. Now let's assume that the rotor size scales as the characteristic length. And this is reasonable to do because this is a geometric constraint. In this setting, the thrust goes as L squared times V squared, and the moment goes as L cubed times V squared. Now let's look at the max acceleration and the max angular acceleration, which we can calculate by taking the total thrust, dividing it by the mass, and the total moment, and dividing it by the moment of inertia. If you substitute the appropriate scaling rules, the mass going as L cubed, the inertia going as L to the fifth,
you quickly realize that the maximum accelerations, linear and angular, go as v squared over L and v squared over L squared. No, di ma ba mi tha le so Quadrotor rotor ရဲ့ size ကိုတဲ့ short လိုက်မယ်ဆိုရင် angular acceleration ကတဲ့ဘယ်လိုဖြစ်လာမလဲ rotor ရဲ့ size ကို short လိုက်တော့ size ကို short လိုက်ရင်ကျွန်တော်တို့ဒီမှာတွေ့ရတော့ engine equation တွေဒီမှာကြည့်ရတော့ဒီပိုင်းခန္ဓာမပါဘူး directly proportional ဆိုတော့ decrease တောက်ဖြစ်မယ်လေအဲ့ဒီလိုက်မဟုတ်ဘူးလေ unchanged လို့ပြောရနော်မဟုတ်ဘူးတော့တစ်ခုပဲကျန်အဲ့တော့ increase ပေါ့နော်increase ပြီးမှကျွန်တော်တို့တစ်ချိန်ရမှာကျွန်တော်ကိုယ်ပိုင်ချိန်နေမှာကြည့်ပေါ့ဒီဗီဒီယိုလေးနော်ကိုစုံမင်းလည်းပြန်တင်ပေးပါမယ်လို့ပြောရဟုတ်ဒီမှာပြောရလေ v square ပိုင်းokay ဒီ equation နဲ့တွက်သွားပါနော် Scale is a characteristic length. Okay ဗီဒီယိုတွေတော့ပြီးသွားပါပြီဒီမှာတော့သူတို့drone ကိုဘေးကနေ side view ကနေကြည့်ပြီးတော့ equation တွေတွက်ပြသွားရပေါ့ကျွန်တော်တို့ပြန်ကြည့်ရမယ်ပေါ့နော်အခုရှိတော့ကျွန်တော်တချို့ဟာနားမလဲပါ Hello Okay အတန်ကြားလိုက်ရလားဆွနာဟုတ်ကြားရကျွန်တော်ဗီဒီယိုကပြီးကနေမကြားရအောင်တဲ့ဟုတ်တယ်ကျွန်တော် mic ချိန်ဖို့မေ့သွားတယ်ညအားကြောင့်မေးကြည့်ရဟုတ်ပြီးကနေမကြားလိုက်ရကျွန်တော်ပြန်တေချာကြည့်ရမှာချင်တယ်ဗျတိတ်နားမလဲဟုတ်တယ်ပြန်ကြည့်ရမှာပေါ့နော်ပြီးရင်တော့ quiz ဖြေကြည့်လိုက်အောင်ဟုတ်ကဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျန်တဲ့လူတွေပြောထပ်ပြီးပြောချင်တာရှိလားခင်ဗျာမရှိဘူးလားဟုတ်ရဲ့ချက်ထဲမှာဟုတ်ကဲ့ဆောင်းနာ short distance အဖြေရတဲ့တွဲပေါ့နော် short distance အဖြေရဟုတ်ကဲ့မဟုတ် short distance 11နောက်နေတဲ့တန်းပေါ့11နောက်1နောက်ဟုတ်ကဲ့အခုဆိုမင်းဒီဗီဒီယိုမှာရောဖြည့်ပြောဆရာရှိတာခင်ဗျဒါမှမဟုတ်ကျွန်တော်နောက်ရက်ဖြည့်ရ
ရှိတယ်ဆိုတော့အများကြီးသူက fit တဲ့ဘောတရားကြီးဆိုလေ ဟုတ် အများကြီးအများကြီး ဒါဆိုနောက်ရက်တင်မှာ essay ဟို video ကြည့်ရအောင်ပေါ့နော်ကျွန်တော်လည်းဟုတ်ဆွေးနွေးဖို့ကြည့်ထားပါမယ်ကျွန်တော်တို့အချိန်ကျွန်တော်ပထမဟွာရော video file 2 file 3 file အဆင်ရောပြည့်လား3 file ပြည့်တယ်မဆွေးနွေးအောင်ကျွန်တော်ဒီလိုနားလေဟွာလားဒီလိုရှိဟွာလားဆိုထပ်ဆွေးနွေးဖို့ကြာကျွန်တော်ဘာပြောရမလဲမသိဘူးဟုတ်တချို့ဟွာဒီ physics term လေးတွေပါနေတဲ့ခါကျတော့ကျွန်တော်အဲ့ term လေးတွေရဲ့အဓိပ္ပာယ်လေးကကျွန်တော်ပြန်ပြောတာပေါ့ဒီမှာ तू ကဒီဟာကိုဒီ blade rotor ဆို तू သုံးသွားပြန်ဟုတ်ပြီးလို့ရှိရင်အရှိမကျွန်တော်ဒီ inertia ဆို inertia တောင်း physics သမားတွေတည်ရဆိုမှမတူလို့ရှိအဲ့စကလုံး inertia အဓိပ္ပာယ်ပေါ့လေဟုတ်အဲ့လိုမျိုးရှိတယ်တော့ physics term တွေဗျာဟုတ်ကဲ့အဲ့ဒါပေါ့ကျွန်တော် video file ပြန်လုပ်လိုက်ပါမယ်လုပ်ပြီးကျွန်တော်ပြန်ပို့ပေးဟုတ်ကဲ့ဟုတ်ကိုယ်တော်မင်းကျေးဇူးပါကျွန်တော်ဒီဟာအကိုရဲ့ဟာလေးအားကိုပြီးတော့ကြည့်နေတာကျွန်တော်တို့လည်းကြည့်ပါမယ်ဒီဟာပြန်ကြည့်ပြီးတော့ဆွေးနွေးလို့ရအောင်တခြားဟာတွေလည်းကြည့်ပြီးတော့လေဟုတ်ကဲ့အဲ့ဒါဆိုကျွန်တော်တို့ဒီနေ့ဒီနားမှာပဲရက်လိုက်မယ်ပေါ့နော်ဟုတ်ကဲ့ဟုတ်quiz week 1အဖြေကျွန်တော်ဖြေပြီးသွားပြီလားတချို့လူတွေ record ပေးလိုက်အောင်ကျွန်တော်ဟာ